진화로 아야 친시 다예 아따다 제마 키깔라가 케이 소유라네 아냐 미딴시아리 닌콩시아리 냐소아 시라 피데 디네 용지두레 들로 소유데 키깔라 지레마 아따시야레 칸마 벨로 아따시므레 필리피 오라사 칸지네 빠이네 14마 텐노 디 퓨리 담냐로 나이 미딴진 닌콩친 미시베 퓨자로 파야드킨가로 용지두 아야 친시 다이고 ပြုတ်လေတမျှမှာမိတန်းချင်းရှိစီချင်းဘူးညင်းခုန်ချင်းမရှိစီချင်းဘူးဒါပေမဲ့ကျမတို့အနေနဲ့မမိတန်းဖို့မညင်းခုန်ဖို့ကအင်မတန်မှခက်ခဲပါတယ်ဒါဆိုရင်ကျမတို့ဘယ်လိုမျိုးဘယ်လိုအခြေအနေတွေနဲ့ရင်ဆိုင်ရတဲ့အခါမှာကြော်လွားကြမယ်နှုတ်ကပတ်တော်နဲ့ခွန်အားယူဖို့ခဏလောက်ဆုတောင်းဆက်ကအနေရအောင် အသက်ရှင်သောဖခင်ကိုယ်တော်ရဲ့နာမတော်ကိုချီးမွမ်းပါတယ်ဒီနေ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတဲ့သူရှိတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ဖခင်ဖွင့်ပြ၍အလင်းပေးတော်မူပါကိုတော်ပြောတော်အတန်ကိုရှင်းလင်းစွာကြားရပါမည်အကြောင်းမှားစားပါတကယ်ယေရှုနာမကိုမြည်ပြုခဲ့ဆုတောင်းဆက်ကအနံပါ၏အာမင်တကယ်ယေရှုမြည်ကြီးပေါ်မှာအသက်ရှင်စင်ကာလမှာလည်းပဲညင်းခုန်စရာတွေညားစွာနဲ့ရင်ဆိုင်ခဲ့
말해. 주마루가 특히 예수의 체도야고 샬라이보에도 보태대고 특히 예수 니지보마 아타신생카마 뼈다케비다 피데 특히 예수의 아타다체마 니코시안의 종라야의 체니마 두벨로묘 똥변케들레 디니 에리 야보마 주마루가 코아유비오마 라이샤오다도도 피보에도 예지레 바타마 우소 어피에피에타쿠고 주마 윙아친네 에라가 시요한그루의 칸지 10테마 바레 어피에피에피에파레 시요한그루의 칸지 10바니 뜨까니 비오마 나티 주마 카친네 예슈디레 딴루엔타운도 쪼아롬이 넌넌소소 베이만노도 더판 쪼아롬이 루 아파우노 디 아탄노도 라자이 토아카 타이노무 유에 소마 오와라 베이센드윈 마윈진 아후고 뿅려 니도 메이마 대역고 뚜이데 잔뷰 세야도 니 파르셰로 디 코케 유에 알레나이 타미마 쉰페야 이 메이마 디 마윈진 아후고 뿅센드윈 빈 뚜이미 바디 토토도 메이마고 쩨케니 띠야미후 모시디 아진노도 아 빠냐 따야나이 시옌 통퍼 바비 또야드윈 고로디 아베도 메이노무 미니후 샤오자이 파르셰리 사두게리가 잔따 뽀뽀리 쳇데 잔사고 알루 야도들이 쳇데 에리 뽀뽀리 가미 비오마 마윈체 아무고 뿅리에 메이센베 파미 타레 묘드미 따야고 특히 예수 쉐이마 콜라케 바레 특히 예수가 에리 쳇마 소마 오와라 비니 케라 쳇데 소마 오와라 비레 소로 프레이타네 쉬마 베 루리 냐 소와 특히 예수의 아나마 쉬니 짱마 쳇데 엘로 체 묘마 디 젠다 포고리 디 파르셰리가 짠사 까이비오마 특히 예수고 도로 못티데 아케케고 베 피신 빼야 로로 아챤냐메 따오로로네 특히 예수네 베 스위미 쳔들로로네 대게로 타오자 쳔비오 야시 라케 자라 쳔데 대게 아피고 티쳔로 모호고 모시예 빠냐티 짠마 우비야 자칸지 20 빠게 35 대야 호야 자칸지 20네 아빠게 20네 까니 20네 마 나마 들로 묘 묘 뜨미리 고 솔로시 쩨케네 뽀따 야메로 시인 비다 쳇데 특히 예수 짠사 못이 불라 특히 예수 띠라 고 님 콩시야 아장 특히 예수 좀 뜨야 케라 쳇데 에이 쳔마 특히 예수가 들로 묘 똥 변달레 아빠게 6 마 바바레 토도 쇼자 도 코로나이 아빛 땡퀸 시세 쳔가 소잔 녹셔 도 아핏 쇼자 이 예수 디 아우토 몽려 렛뇨로 니 니나 예타 위 니로무 이 특히 예수가 두루의 나로나고 띠라 쳇데 니네 주마루의 아따다 쳔마 고하 파야르키네 맘바레 소레 아야레고 짠사레네 까이디오 마 뜻디 투친 짜라 쳇데 대게로 에리 스테이트 보 차가 레베 자디 쳇니 뜻데 소레 아야고 뜻디 뷰고저 아예지레 특히 예수가 자디 산산네 짠사레네 까이디오 뚜시고 아피 띠진들로로 라메 케레 디 짠다 뽀고르의 메군고 마피 케바오 두루의 면나고 마찌 베네 바다코마 마뼈 베네 ငုံပြီးတော့မှလက်ညိုးတော့နဲ့စာရေးသားနေတယ်ဆိုတဲ့အရာကိုတွေ့ရတယ်။
ဒီနေ့ကျမတို့ရဲ့အတ္တတာချက်မှာညှင်းခုန်စရာအကြောင်းတွေအများကြီးရှိပါတယ်ကျုံတွေ့ရတဲ့ပြဿနာတွေကျုံတွေ့ရတဲ့အခြေအနေမှာလူဟာတယောက်နဲ့တယောက်အမြင်မတူနိုင်ဘူးခံစားချက်တွေမတူနိုင်ဘူးပိုဆိုးလာတာတော့စမ်းစာကိုကြိုက်ပြီးတော့မှညှင်းခုန်ခြင်းပဲဖြစ်တယ်အခုတခေယေရှုစီကိုလာပြီးစမ်းစာကြိုက်ပြီးလာတာဖြစ်တယ်တခြားစာကြိုက်ပြီးလာတာမဟုတ်ဘူး ဒါပေမဲ့အဲ့ဒီအချိန်မှာယေရှုကဘာမှပြန်တုံ့ပြန်ခဲ့ဘူးအဲ့လိုလူတွေကိုလစ်လျူရှုလိုက်တယ်ဆိုတဲ့အရာကိုတွေ့ရတယ်။ကျမတို့ရဲ့အသက်တာချမ်းမှာလည်းဒီလိုကျမ်းစာကြိုက်ပြီးတော့မှညှင်းခုန်ဖို့အတွက်စကားဘာစားတဲ့သူတွေရှိနိုင်တယ်။ဒီလိုလူတွေကိုဘယ်လိုတုံ့ပြန်တဲ့လဲ။ခရစ်ယေရှုတုံ့ပြန်တာကတော့ထိုသူများကိုလစ်လျူရှုခြင်းဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး၈အပိုင
no mo bi ma mimi ko ko mimi apit kin ne lo chain ne tu ha a yin so a ri a myo thami ko jauk khe ne pao lai ba lo yo da phit de di de lu re mya soa ga tu tu ba ye apit ko nyin po twet in ma jam ma lwe ku de to ro ko ye a ma ne ko ye a ne che ko ro sat sat po twet mi ni ta ja da phit de da jao tomorrow ye atat ta che ma tu tu ba ko si yin no me so lo shi yin ko ko dai a yin sit jo tat taw tu phit po twet a yee ji de tu tu ba ko a pyet tin no me so lo shi yin ko ko dai a pyet ne kin taw tu phit ya la so de a ya ko sat sat po twet a yee ji de tuma byo chin ma de ga ba po ma be lu ka ma a pyet ne kin ne so de a tu ma shi ba bu za di ne kin ne tu ta yaw ma ma shi ba bu အကယ်၍တာဝိညာဉ်တဘောတိတ်ပြဝနေရဆိုလို့ရှိရင်တော့တိတ်ချပါရဲယခုချိန်မှာခရစ်တော်နဲ့ပြည့်ပြီးတော့အရှင်လက်လက်ကောင်းကင်နိုင်ငံကိုရောက်နေတော့ပါပြီမြေကြီးပေါ်မှာကျမတို့ရှိနေသေးတယ်ဆိုတဲ့အရာကမစုံလင်သေးလို့ကျမတို့ဟာဖြည့်ခံဖို့အတွက်လိုနေသေးလို့ဖခင်ကကျမတို့ကိုအခွင့်ပေးနေခြင်းဖြစ်တယ်တခင်ယေရှုအဲ့လိုပြောလိုက်တဲ့နောက်ပိုင်းမှာဖာရရှဲတွေကသူတို့ရဲ့စိတ်နှလုံးထဲမှာသူတို့ရဲ့အပြစ်ကိုဖော်ပြခြင်းခံရပြီးတော့မှအသက်ကြီးဆုံးကနေပြီးတော့မှအသက်အငယ်ဆုံးအထိတယောက်ပြီးတယောက်ဒီမိမကိုပောက်ကိုအတွက်ကြိုင်လာခဲ့တဲ့ကြောက်ခဲတွေကိုချပြီးတော့မှတွားလိုက်တယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ဒီနေ့ခရစ်တော်၌ညီကိုမမကျမတို့အယောက်ချင်းစီတိုင်းရဲ့အသက်တာအဲမှာကျမတို့ကြိုင်ထားတဲ့ဂဲဟာအချင်းချင်းပောက်ဖို့အတွက်မဟုတ်ဘူးဆိုတဲ့အရာကိုသိဖို့အတွက်အရေးကြီးပါတယ်။ဒီနေရာမှာသခင်ယေရှုကမတရားသောမိထုံဒီအပြစ်မဟုတ်ဘူးလို့မဆိုလိုပါဘူးဒီမိန်းမကိုအပြစ်မရှိဘူးလို့ယေရှုဆိုလိုတာမဟုတ်ပါဘူးဒါပေမဲ့ဒီမိန်းမကိုဝိုင်းပြီးတော့မှစီရင်နေတဲ့ဒီမိန်းမဟာအပြစ်ကျူးလို့ထားပါတယ်ဆိုပြီးတော့ဝိုင်းပြီးစီရင်နေတဲ့သူတွေကရောအပြစ်မရှိဘူးလို့ယေရှုမိကိုမေးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီအမျိုးသမီးကိုသခင်ယေရှုမေးပါတယ်အချင်းမိန်းမအခုတိတ်ကိုအပြစ်တင်တဲ့သူတွေဘယ်ရောက်သွားပြီလဲအဲ့ဒီမျိုးသမီးကတခင်ယေရှုကိုပြန်ဖြေတယ်မရှိတော့ဘူးအဲ့ဒီအချိန်မှာတခင်ယေရှုဘာပြောသလဲကျွန်မဖတ်ပြချင်ပါတယ်ငါဒီလဲတည်အမှုကိုမစီရင်တွားတော့နောက်တစ်ပတ်ဒုစရိုက်ကိုမပြုတ်မိဟုမိန့်တော်မူ၏ဒီတခင်ယေရှုပြောတဲ့စကားကိုကြည်ချင်းအားဖြင့်ဒီမိုင်းချင်းပြုတ်သောအမျိုးသမီးဒီမတရားသောမိထုံကိုပြုတ်သောအမျိုးသမီးဟာအပြစ်ရှိတဲ့ဒုစရိုက်ကိုပြုတာဖြစ်တယ်ဒါပေမဲ့နောက်တစ်ပတ်မပြုတ်နဲ့လို့ယေရှုပြောနေခြင်းဖြစ်တယ်အကြောင်းဒီနေ့ကျမတို့ရဲ့အတ္တတာချဲမှာသူတဘာကိုကြောက်ခဲနဲ့ပောက်ဖို့ကြီးပဲအရင်ဆုံးမစက်စားဖို့တည်းအရေးကြီးတယ်။နောက်ထပ်တစ်ယောက်အကြောင်းကိုကျမခေါ်ပေးခြင်းနဲ့အဲ့ဒါကဓမ္မရာဇဝင်ပထမဆုံးအခန်းကြီး18ထဲမှာပါတဲ့အကြောင်းအရာဖြစ်တယ်။ကျမတို့အားလုံးသိသိသားပဲရေရှဲစီမှာဒါ၈ယောက်ရှိတယ်။အဲ့ဒီချဲမှာဒါဝိတ်က၃ယောက်သာဖြစ်ပါတယ်။သူ့ရဲ့အကိုကြီး၃ယောက်ကဘုရင်ရှောလူရဲ့စစ်မှုထမ်းပြီးဖြစ်တယ်။တဲ့ကြတော့ဒါဝိကိုသူ့ရဲ့ဖခင်ကသူ့အကိုတွေကိုမုတ်သွားဖို့ခိုင်းတယ်။နေကောင်းလားကျမ်းမာလားတည်င်းသွားပြီးမှမင်းခိုင်းတာဖြစ်တယ်။အဲ့ဒီချိန်ဟာရှစ်တန်းမှာဖီလတီလူဂေါလိယကမနေ့တခါညတခါဣဒရီလာလူမျိုးတွေကိုလာပြီးမှစိန်ခေါ်နေကြတာဖြစ်တယ်။ဂေါလိယကဣဒရီလာ the tiny လို့စိန်ခေါ်တယ်။မင်းတို့ထိုင်ကတယောက်ထွက်ခဲ့ငါနဲ့ချမယ်။ငါတိုင်းရင်မင်းတို့ငါတို့စီမှာကျုံခံရမယ်။ငါတို့ရှုံးရင်မင်းတို့စီမှာငါတို့ကျုံခံမယ်။အဲ့လိုမျိုးဂေါလိယက်ကအစ်ဒရီလာ the tiny လို့ပေါ့လာပြီးတော့မှချိန်ချောက်တာဖြစ်တယ်။အစ်ဒရီလာ the tiny လို့စိတ်ပြက်ကြောက်ရွံ့ကြတယ်ဆိုတဲ့အကြောင်းပြရတယ်။အကိုတွေကိုမုတ်သွားဖို့တဲ့ဒါဝိတ်ကအဲ့ဒီဂေါလိယက်စိတ်ခေါ်နေတဲ့အရာကိုလည်းသူကြားတာဖြစ်တယ်။အဲ့ဒါနဲ့သူဘေးနားမှာရှိတဲ့သူတွေကိုသူပြောတယ်။ဒီဂေါလိယက်ကိုနိုင်ရင်ဘယ်လိုမျိုးဆုလိုက်ရအောင်လဲ။
루레가 뼈자를 하디 거래고 안나인 따이나이의 소로시에너 베이가 지수와도 시세인의 친형 맞혀대 베이 뚜에 뜸이로는 베이사 맞혀대 다듬가 대구 에이로 거래고 안나인 따이나이의 뚜에 수혜묘하 이르라 따이니마 메모 탄천에 룸에서 뼈마 뼈타라 뼈대 에이 수라고 다보이래 자래 에로 다위가 뚜에 빠고쯤아 시레 뚜레네 에로 스가 뼈니래 에야고 뚜에 아고 잉카카오대가 자래 카마 다위고 아피뜨나 뼈대 다위의 아고지성 뼈대 이리아바가 다위 미가 이마자마 마나지래 미가 이마자마 소녀도도 뼈대 바피로 또래고 띠자마 탱글래 바게이사네 샤시비 디고 라들래 다위고 아피뜨나 뼈대 အဲ့ဒီချိန်မှာဒါဝိအတွက်အငင်းပွားစရာပါပဲဒါပေမဲ့ဒါဝိဟာသူ့ရဲ့အကိုရင်းနဲ့အငင်းမပွားခဲ့ပါဘူးတကယ်တော့ဒါဝိရဲ့စိတ်နှလုံးထဲမှာသူ့အကိုရင်းပြောသလိုမျိုးအဲ့လိုစိတ်တပေါ်ချမ်းရှိပါဘူးသူကကိုလေးကနင်းနင်းညံ့ညံ့ဖျားသခင်ရဲ့နာမတော်ကိုမချိမဲ့မင်းပြုတ်ပြီးတော့မှစော်ကားနေတာကိုသူမခံစားနိုင်ဘူးဒါဝိကဖျားသခင်ကိုချစ်တယ်ဒါဝိကသူ့ရဲ့လူမျိုးတွေကိုချစ်တယ်အဲ့တ
ဲမှာဝင်ပြီးရှာရှိတယ်။ဒါဝိဒ်ကိုဝိုင်းပြီးအပြစ်တင်မှာဖြစ်တယ်။ဒါဝိဒ်ကမဟုတ်ဘဲနဲ့ခံရတာပါ။ဒါဝိဒ်အနေနဲ့သူမှန်ကြောင်းပြောမယ်ဆိုလို့ရှိရင်ပြန်ပြောလို့ရပါတယ်။သို့တော့ဒါဝိဒ်ဟာသူ့ရဲ့အကိုတွေနဲ့ငင်းခုန်ပြီးတော့မှအချိန်မကုန်ဘူးဆိုတဲ့အရာကိုတွေ့ရတယ်။သူ့အကိုတွေကိုသူဒီလိုပဲပြန်ပြောတာဖြစ်တယ်။အဲ့ဒါကျွန်တော်ဖတ်ပြချင်တယ်။ဓမ္မရာရှိပထမဆက်ဆောင်ခန်းကြီး16နဲ့အပိုင်း20နဲ့မှာကိုဒါဝိဒ်ကလည်းအကျွန်ုပ်ဒီအဘယ်အမှုကိုပြုမိသနည်းယခုပြောစရာအကြောင်းမရှိတော့ဘူးဆိုတော့နောက်သူ့ကိုယ်တွေကိုပြောတယ်အကိုကလည်းကျွန်တော်ကဘာများလုပ်နေလို့လဲဒီလိုတော့မင်းလို့ညတော့လားမင်းလို့ညတော့ဘူးလားလို့ပဲပြန်ပြောလိုက်တယ်သူ့ရဲ့အကိုတွေကိုလေဒါဝိဒ်ကနေပြန်မရံပြန်မထောက်ဘူးကျွန်တော်ရဲ့စိတ်နှလုံးသားထဲမှာဒီလိုစိတ်သဘောထားမျိုးရှိတာမဟုတ်ဘူးအကိုတို့ဆွဆွဲနေဒီလိုမျိုးမဟုတ်ပါဘူးဆိုပြီးတော့မှဒါဝိဒ်ဟာသူ့မန်းချောင်းမပြောပါဘူးသူ့ရဲ့အကိုတွေကိုသူပြတီလေးလေးပဲပြောပြီးတော့မှသူရှောင်သွားတာဖြစ်တယ်အကြံဒီနေ့ကျမတို့ရဲ့တက်တာထဲမှာတစ်ခါတလေကြာရင်ကျမတို့မဟုတ်တဲ့အရာတွေကိုဆွဆွဲခံရနိုင်တယ်။လူရဲ့နှလုံးသားဆိုတာကဖယားတခင်ကလွယ်ပြီးဘူးမှမမြင်ရပါဘူး။ဒါကြောင့်လူဆိုတာကသူထင်တဲ့အတိုင်းပဲတင့်ကိုပြောမှဖြစ်တယ်။ဒါပေမဲ့တင့်ရဲ့နှလုံးသားအရေးကြီးပါတယ်။ဘာလို့လဲဆိုရင်ဖယားတခင်ကလူမမြင်နိုင်တဲ့တင့်ရဲ့နှလုံးသားထဲမှာပါရှိနေတယ်လေဆိုတော့မြင်လို့ဖြစ်တယ်။ဒါဝိကတော့သူ့ရဲ့အကိုရိနဲ့ငင်းခုန်ပြီးအချိန်မကုန်နေပါဘူး။သူစိတ်ဝင်စားတာကဒီကောင်းလေးကိုဘလို့တတ်ရမလဲဆိုတဲ့အရာကိုပဲသူစိတ်ဝင်စားတာဖြစ်တယ်။ဒါဝိဒ်ပြောတဲ့စကားကိုကြားတဲ့အခါမှာရှောလူကခေါ်တယ်။အဲ့ဒါနဲ့ပဲဒါဝိဒ်ကဂေါလျက်ကိုတိုက်ဖို့အတွက်ဖြစ်လာတယ်။ဒါဝိဒ်ကသူတုံးနေကြလန်တန်ရဲ့လောက်လွဲရဲ့ကြောက်ခဲရဲ့ဒါပဲသူစီမှာပါသွားတာဖြစ်ပါတယ်။ဂေါလျက်ကတော့စလင်းနဲ့ဝတ်စုံအပြည့်နဲ့ပေါ့ဒါဝိဒ်ယုံကြည်တာကလန်ပေါ်မှာလည်းမဟုတ်ဘူး။ဒါဝိဒ်ယုံကြည်တာကစစ်မှုကျွမ်းကျင်တဲ့အပေါ်မှာလည်းမဟုတ်ဘူး။သူရဲ့ယုံကြည်ချက်သူခံစားရရှိတယ်။ဓမ္မရာဇဝင်ပထမဆက်ဆောင်ခန်းကြီး7နဲ့ပိုင်ငယ်40နံပါတ်ခွန်။ဒီရောကျွန်မအင်တာမခွန်အားရပါတယ်။ခြောက်ရဖျားဒီဒါနံအဖြစ်ကဲတင်တော်မူကြောင်းကိုဤပြိတ္တအပေါင်းတို့ဒီတည့်ရကြလိမ့်မယ်။အကြောင်းကခြောက်ရဖျားဒီစက်မှုကိုပိုင်၍ငါတို့လက်တို့အနန္တမူမီဟုဖိလိတိလူအားဆို၏။ဒါဝိဒ်ပြောတာကသူစိတ်ချတာအားကိုးတာလမ်းလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူး။သူစိတ်ချနေတာကဖယားကံစင်းမှုကိုပိုင်တာဖြစ်တယ်။ဖယားကံအနိုင်ပေးမှာဖြစ်တယ်။ဒါကိုသူကယုံကြည်စိတ်ချနေတာဖြစ်တယ်။အဲ့ဒါနဲ့ပဲဒါဝိဒ်ကသူ့ထဲမှာပါလာတဲ့လွယ်ဤထဲကကြောက်ခဲကိုယူပြီးတော့မှဂေါ်လျက်ကိုပြစ်တဲ့အခါမှာဂေါ်လျက်ရဲ့နှစ်ဖူးထိမှန်ပြီးတော့မှအဲ့နေရာမှာပဲဂေါ်လျက်ကလဲကြတော့တာဖြစ်တယ်။နောက်ဒါဝိဒ်ကဂေါ်လျက်ရဲ့ဓာတ်ကိုယူပြီးကောင်းဖြတ်တတ်ခဲ့တာဖြစ်တယ်။အဲ့ဒီနေ့မှာအစ်ဒရီလာလူမျိုးတွေဟာဖီလစ်တီလူတွေကိုစစ်ပွဲမှာအနိုင်ရခဲ့တာဖြစ်တယ်။ဒီအရာကိုကြည့်ချင်းအဖြစ်ဒါဝိဒ်ဟာသူ့ရဲ့လက်မှာရှိတဲ့ကြောက်ခဲကိုသူ့ကိုယ်တွေကိုမပစ်ခဲ့ပါဘူး။သူ့ကိုပြောတဲ့မဟုတ်တာပြောတဲ့သူ့ရဲ့အကိုတွေကိုပစ်ဖို့အတွက်သူ့ရဲ့ကြောက်ခဲကိုသူမထုတ်တုံးခဲ့ပါဘူး။သူဘသူ့ကိုပဲပစ်ခဲ့တယ်လေ။ဂေါလျက်ကိုပဲသူပစ်ခဲ့တာဖြစ်တယ်။ဖာရရှဲရီဇာဒုကဲရီကတော့သူ့ရဲ့ကြောက်ခဲကိုမာရင်ချင်းပြုတ်နေတဲ့မိမကိုပြစ်ဖို့အတွက်ရည်ရွယ်ခဲ့တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့အတ္တတာထဲမှာစင်ချင်ဖို့အတွက်အရေးကြီးတဲ့ကျမတို့ရဲ့လက်ထဲမှာရှိနေတဲ့ကြောက်ခဲဟာညီအကိုချင်းချင်းကိုပေါက်ဖို့တော့မဟုတ်ဘူး။ကျမတို့လက်ထဲမှာရှိတဲ့ကြောက်ခဲဟာရန်သူကိုပဲပေါက်ရမှာဖြစ်တယ်။ဒါကြောင့်ဒီနေ့ဒီနောက်ဘက်တော်ဖြစ်ကျမအယောက်ချင်းစီတိုင်ကိုခွန်အားပေးချင်တယ်။ရန်သူကဒီနေ့ထောင်ကြောက်ထောင်ထားတဲ့
ဒီနောက်ကဘတ်တော့ဖြစ်အရောက်ချင်းစီတိုင်းပေါ်မှာဖះခင်တာပြီးဖွင့်ပြပေးပါစေခဏလာကျမတို့ရဲ့အသက်တာများကိုဆုတောင်းဆက်ကြအနေအရ တရှင်တော်ဖះဒီနေ့နှုတ်ကပတ်တော်အတွက်ဂျေဆုတဲ့နဲ့ဒီနေ့ကျွန်တော်တို့ရဲ့လက်ထဲမှာရှိတဲ့ကြောက်ခဲဒီညီအကိုချင်းချင်းကိုပြစ်ဖို့အတွက်မဟုတ်ဘူးဆိုတဲ့အရာကိုသိစေပါကိုမန်နေဆိုပြီးတော့မှတခါတလေကြရင်ကျွန်တော်တို့ဒီစံတပ်ပုဂ္ဂိုလ်ဖာရှဲတွေလိုမျိုးကိုယ့်ရဲ့အနီးနားမှာရှိနေတဲ့သူတွေကိုဝိုင်းပြီးတော့မှပြစ်ဖို့လောက်ပဲစဉ်းစားတတ်ကြတော့သူတွေဖြစ်ပါတယ်တရှင်တော
너 이하고 뛰지마. 다윗께도 두 대의 자를 지어캐고 거리의 고배 피따도두 피보죠. 거리의 고배 빠따도두 피보죠. 그렇게 하신 마사바. 아야 지시다이고 만간선 니에나이고 다신오미니에노 피아디 엘링고 삐롱바 기예슈나마고 미뷰에 따따디디 브로드로 수강사가 안나바이. 아멘. 아롱고마 피아신가 부시바세.